အသုံးပြုရတာလွယ်ကူရရှင်ပြီးချောမွေးတဲ့မျက်နှာပြင်ကြောင့် cutting ability လည်းကောင်းပြီး flexible လည်းဖြစ်တဲ့ G-Sign Rotify System ကိုထိထိရောက်အသုံးပြုနိုင်မဲ့အကြံပြုချက်၉ချက်ကိုမျှဝေဝေပြုပါရှင်ပထမအချက်အနေနဲ့ကတော့ straight line ဆက်ရရှိဖို့ရန်အတွက်ကန်တဲ့ orifice တွေမှာရှိနေတဲ့ဒန်ဒင်းထွိုင်ကယ်တွေကိုဖယ်ရှားပေးရမှာဖြစ်ပါတယ်။ဒီလိုဖယ်ရှားဖို့ရန်အတွက် ultrasonic တွေဒါမှမဟုတ်ဘားများကိုအသုံးပြုနိုင်ပါတယ်။နံပါတ်2အချက်ကတော့ glide bar ရအောင်ပြုလုပ်ရမှာပဲဖြစ်ပါတယ်။ဒီလိုပြုလုပ်တဲ့နေရာမှာဆိုရင်လည်း recommend ပေးထားတဲ့ procedure အတိုင်းပြုလုပ်ပေးရမှာပဲဖြစ်ပါတယ်။နံပါတ်3ချက်အနေနဲ့ကတော့ file ထုတ်လုပ်သူတွေအကြံပြုထားတဲ့ protocol များကိုလိုက်နာပြီးဆောင်ရွက်ရမှာပဲဖြစ်ပါတယ်။နံပါတ်4ချက်အနေနဲ့ကတော့ file တွေကို slow entry fast talk လောက်ရှာမှုဖြင့်အသုံးပြုပေးရမှာပဲဖြစ်ပါတယ်။နံပါတ်5ချက်အနေနဲ့ကတော့ walking lab မှာ file အသုံးပြုချိန်တွေကိုတက်နိုင်သမျှ short ချပေးရမှာပဲဖြစ်ပါတယ်။နံပါတ်6အနေနဲ့ကတော့ကန်သေးကို irrigation များပြုလုပ်ပေးရမှာပဲဖြစ်ပါတယ်။အချက်ခုနှစ်ချက်မြောက်အနေနဲ့ကတော့ file flow မှာရှိနေတဲ့ dandin debris တွေကိုဖယ်ရှားပေးရမှာပဲဖြစ်ပါတယ်။အချက်ရှိချက်မြောက်အနေနဲ့ကတော့ file နောက်တစ်ခုပြောင်းနိုင်မှာ recapitulation နဲ့ irrigation ကိုပြုလုပ်ပေးရမှာပဲဖြစ်ပါတယ်။နောက်ဆုံးအချက်အနေနဲ့ကတော့ file အစ်အသုံးပြုရမယ့် guideline ပဲဖြစ်ပါတယ်။ file တွေကို auto click လုပ်ပြီးတိုင်းမှာသူတို့ရဲ့ flow တွေကိုကြည့်ပြီးနောက်တစ်ချိန်အသုံးပြုသင့်မပြုသင့်ကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်။ဒီအချက်၉ချက်ကိုတေချာသိရှိသွားပြီဆိုရင်တော့ဒေါက်တာရဲ့ practice တွေကိုပုံမလွယ်ကူတိကျစွာပြုလုပ်သွားနိုင်မှာပဲဖြစ်ပါတယ်။